ညီမအသက်နည်းနည်းကြီးတော့ခိုင်းရတာအားနာလို့ဟိုဘက်ကညီမလေးကိုတော့သဘောကျတယ်။ရရလေ။ညီမခဏနေလာခဲ့မယ်။ Okay. You're so sweet.